အခါတစ်ပါးဖျားရှင်ဟာနတ်နတ်မိုးတော့လင်းခါနီးအချိန်မှာလောကဓာတ်တခွင်ကိုကြည့်ရှုတော်မူတဲ့အခါနန္ဒောပနန္ဒနဂါမင်းကိုမြင်ပါတယ်။နဂါမင်းရဲ့ရှေးကုသိုလ်ဥပနိတယရှိမရှိကြည့်တော်မူတဲ့အခါနဂါမင်းဟာယတနာ၃ပါးကိုကြည်ညိုမှုမရှိမိစ္ဆာအယူရှိတာကိုမြင်တော်မူလေ။ဒီမိစ္ဆာအယူကိုဘသူခြေချွတ်လိုက်မလဲလို့ဆင်ခြင်ကြည့်တဲ့အခါအရှင်မဟာမိုဂလန်ကိုမြင်တော်မူပါတယ်။သူနဲ့နန်းနဲ့စောစောအချင်းရောက်တော့ကိုလက်ထုတ်တင်တော်မူပြီးခြေသားအာနန္ဒာငါဖျားတာဝတိန်တာနတ်ပြည်ကိုသွားမယ်။ယဟန်တော်900ကိုပြောကြားထားပေးပါလို့အာနန္ဒာအားဇေခိုင်းလိုက်ပါတယ်။ထိုနေ့မှာနတ်နဂါများကနန္ဒောပနန္ဒနဂါမင်းရဲ့တေးတောက်ပွဲသဘင်အရက်တောက်ပွဲသဘင်ကိုစီကားတိုက်မြိုက်စွာကျင်းပနေကြတယ်။အဲ့ဒီအခါမှာဖျားရှင်ကနဂါမင်းမြင်သာအောင်ဆိုပြီးသူ့ရဲ့ဘီမန်အထက်ကောင်းကင်ခရီးမှကြွတော်မူကြတယ်။ထိုချင်းရာကိုမိစ္ဆာအယူရှိတဲ့နဂါမင်းကမြင်တော့ဥပီးကတုံးယဟန်ရုပ်တွေဟာငါဥခေါင်းပေါ်ကနေတာဝတိန်တာကိုအဝင်းအထွက်လွတ်နေကြတယ်။ငါအဖော်လဲခြေမုံတွေကြလေဒီနေ့ကစဒီဥပီးတွေကိုသွားခွင့်မပေးတော့ဘူးလို့ကျုံးဝါကနဂါမင်းရဲ့မူလကိုအစွင်ကိုစွန့်၍ကြီးမားလာတဲ့ခန္ဓာကိုယ်အဖြစ်ဖန်တီးပြီးမြင်းမူတောင်ကိုသူ့ကိုယ်နဲ့ခုနှစ်ပတ်ကပါးပြင်ကြီးနဲ့တာဝတိန်တာကိုမမြင်ရအောင်ဖုံးအုပ်ထားပါတယ်။ထိုအခါအရှင်ယထပါလာကဖရာအားမဲစွာဖရာအရင်ကဒီအရက်ကိုရောက်တဲ့အခါမီးမိုတောင်တောင်ရန်ခုနှစ်လုံးတာဝတိန်တာနတ်ပြည်ဇီကားမင်းရဲ့ဝေးချရန်တာပြဆတ်ထိုပြဆတ်အထက်မှာအလံကိုစိုက်ထူထားပါတယ်။အခုတော့ဒါတွေအားမမြင်ရဘူးဖရာဒါတွေမမြင်ရတဲ့အကြောင်းကဘလို့ပါလဲဖရာလို့မေးလျှောက်တော့အခါဖရာရှင်ကယထပါလားငါဖရာတို့ဒါတွေကိုမမြင်ရတာကနန္ဒောပနန္ဒနဂါမင်းငါတို့အပေါ်ဒေါသထွက်ပြီးသူ့ရဲ့ပါးပြင်ကြီးနဲ့တာဝတိန်တာနဲ့ပြည်ကိုမိုးအုပ်ထားလို့မမြင်တာဖြစ်တယ်လို့မိန့်တော်မူတဲ့အခါအရှင်ယထပါလာကဒီနဂါမင်းကိုသူဆုံးမပါရစေလို့ခွင့်တောင်းပါတယ်။ဖယားရှင်ကဆုံးမခွင့်မပြုဘူး။နောက်အရှင်ဗတ္တိယအရှင်ရာဟုလာစားတဲ့အစဉ်အတိုင်းခွင့်တောင်းတော့လဲခွင့်မပြုခဲ့ပါဘူး။နောက်ဆုံးအရှင်မဟာမောဂလမထေရလျှောက်ထားချိန်မှာခွင့်ပြုတော်မူပါတယ်။အရှင်မဟာမေဂလန်ဟာမူလကိုအသွင်ကိုစွန့်ပြီးနဂါမင်းအသွင်ဖန်ဆင်းကနန္ဒောပနန္ဒနဂါမင်းရဲ့ခန္ဓာကိုယ်အပြင်ဘက်အနေtứcဆက်လေးဘက်ရစ်ဘက်ကမြင်းမိုရောကြောင်ကြီးဖြစ်ကြိတ်ပါတော့တယ်။အဲ့ဒီခါနန္ဒောပနန္ဒနဂါမင်းကပါးဆက်ကနေအခိုးမို့လွှတ်ပါတယ်။အရှင်မဟာမောဂလန်ကလည်းနဂါမင်းထက်အစာပေါင်းများစွာသားတဲ့အခိုးလွှတ်လိုက်တဲ့အတွက်နဂါမင်းရဲ့အခိုးကအရှင်မောဂလန်ကိုမနှိပ်စက်နိုင်ခဲ့ပါဘူး။နော်နဂါမင်းကမီးလံကိုလွှတ်တဲ့အခါမထေမြတ်ကထိုထက်သားတဲ့မီးလံကိုလွှတ်လိုက်တဲ့အတွက်မထေမြတ်ကိုနဂါမင်းရဲ့မီးလံကမနှိပ်စက်နိုင်ခဲ့ပါဘူး။ထိုအခါနဂါမင်းကငါ့ကိုမြင်းမိုရောတောင်နဲ့လေကြိတ်ချီတယ်။အခိုးလွတ်မီးလံလဲလွတ်တာဟာဘသူပါလဲလို့မေးတဲ့အခါမထေမြတ်ကအရှင်မဟာမောဂလန်ထေကြောင့်ပြောပါလေ။နဂါမင်းကဒီလိုဆိုရင်ယဟန်အသွင်နဲ့တည်နေဖို့အကြောင်းပြောပါလေ။မထေမြတ်လည်းနဂါအသွင်ပဲစွန့်ကပကတိအသွင်ဖြင့်နဂါမင်းရဲ့လက်ရနာကဝင်ကလက်ဝဲနာကထွက်လက်ဝဲနာကဝင်ပြီးလက်ရနာကထွက်ပါလေ။ထို့အတူလက်ရနှာခေါင်းပေါက်မှာဝင်ကလက်ဝဲနှာခေါင်းပေါက်ကထွက်ပါလေ။နဂါမင်းကပါးဆက်ဖွက်လိုက်တဲ့အချိန်မှလေမထေမြတ်ဟာပါးဆက်ကနေတဆင်ဝမ်းပိုက်ထဲဝင်ကလူးလားခေါတုံစင်ကန်လျှောက်နေတော်မူလိုက်ပါသည်။ဒီအချိန်မှာဖယားရှင်ကမထီအားချစ်သားမောဂလန်ကြက်နှလုံးသွင်းပါနဂါမင်းဟာအလွန်တန်ကိုကြီးသူဖြစ်တယ်လို့တတိပေးတော်မူခဲ့တယ်။ထိုအခါမထေမြတ်ကမြတ်စွာဘုရားတတိတော်ဟာဣတိပတ်၄ပါးကိုဝစီပေါ်၅ခုဖြင့်နိုင်နှင်းအောင်ပွားများထားပြီးဖြစ်ပါတယ်ဖေ။နဂါမင်းတကောင်ကိုမဆိုးထားပါနဲ့စုလိုအကောင်အပေါက်အရာအထောင်ကိုလည်းဆုံးမနိုင်ပါတယ်ဖေလို့ဖေရှင်အားလျှောက်ပါလေ။နဂါမင်းကဒီယဟန်ကိုဘိုက်ထဲကထွက်လာအောင်လုပ်ပြီးအဆွဲကြားထားက
ကျွတ်ပါအောင်ဝါစားပစ်မယ်ဆိုတဲ့အကြံနဲ့မထေမြတ်အားနဂါမင်းကအပြင်တို့ခေါ်ထုတ်ပါလေမထေမြတ်အပြင်ထွက်လာပြီးရက်နေဆဲခဏမှာနဂါမင်းကနှာခေါင်းလီနဲ့မှုတ်ပါတော့တယ်မထေမြတ်လေလင်းမြန်နဲ့အဟုန်ဖြင့်စတောထဆန်ဝင်စားပြီးကာကွယ်လိုက်နိုင်ပါတယ်ဒါကြောင့်နဂါမင်းရဲ့နှာခေါင်းလေဟာမထေမြတ်ရဲ့မွေးရင်းပေါက်ကိုမြမနှိပ်စက်နိုင်ခဲ့ပါဘူးဒီနေရာမှာဖျားနှင့်မထေမြတ်မှာတက်ပါတခြားသူဆိုရင်တမာပတ်ကိုမထေမြတ်လိုလင်းပြန်စွာဝင်စားနိုင်ကြမယ်မဟုတ်ပါဒါကြောင့်တခြားသူများဆုံးမတာကိုလက်မခံပဲအရှင်မဟာမောဂလန်ကိုဖျားရှင်ခွင့်ပြုခဲ့ရတာပါမထေမြတ်ဟာပကတိကိုအဆွင်ကိုစွန့်ကာဂလုံးမင်းအဆွင်ဖန်ဆင်းပြီးနဂါးကိုအစင်တစိုက်လိုက်ပါတယ်နဂါးမင်းလည်းပြေးမလွတ်နိုင်တဲ့အစုံသူရဲ့အတ္တာဘောကိုစွန့်ကာလူလင်အဆွင်ဖြင့်အရှင်ဖျားဟာတပိတော်ရဲ့ကိုးကွယ်ရာဖြစ်တော်မူပါဖျားလို့ပြောရဲ့မထေမြတ်ရဲ့ခြေအစုံကိုရှိခိုးရဲ့နေပါတော့တယ်ဒီလိုနဂါးမင်းကိုယဉ်ကျေးစေသည်ဖျားရှင်ထံတော်သို့တွားကြပါတယ်နဂါးမင်းလည်းဖျားရှင်ထံရောက်တော့အရှင်ဖျားတပိတော်ရဲ့ကိုးကွယ်ရာဖြစ်တော်မူပါလောလို့လျှောက်ပြီးရိုသေစွာရှိခိုးပါတယ်ဖျားရှင်ကလည်းအသင်နဂါးမင်းကာယဒုက္ခစိတ်တဒုက္ခနှစ်ပါးနဲ့ပြည့်စုံပါစေလို့မိန့်တော်မူကအနာထပိန်သူသေးအိမ်တို့ကြွဲ့တော်မူပါတယ်ဒါကတော့အရှင်မဟာမုဂ္ဂလန်အားနေပေးနံပြောပြီးနဂါးမင်းအားဆုံးမကအောင်တော်မူခန်းဖြစ်ပါတယ်